အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့အခု International Break ရောက်ပြီပေါ့လေဆိုတော့ကျွန်တော်ပြီးသွားတဲ့ပွဲစဉ်တွေကိုကြည့်တဲ့အခါမှာ Premier League အခုဆိုကျွန်တော်တို့ပွဲစဉ်နှစ်ပြီးပြီပွဲစဉ်တွေပြီးသွားတဲ့အချိန်မှာကျွန်တော် Premier League ကြီးချောက်ကြီးရဲ့အခြေအနေနဲ့ Premier League ရဲ့အနေအထားလေးကိုကျွန်တော်ပြန်ပြီးလေ့လာကြည့်တဲ့အခါမှာ Manchester City နဲ့ Liverpool က၃ပွဲစလုံးနိုင်၉မှတ်နဲ့ဇယားထိပ်မှရောက်နေတယ်ဒီနေရာမှာအထူးသဖြင့် Liverpool ကတော့တကယ်ကို impressive ဖြစ်တဲ့ performance နဲ့ away ကွင်းမှာManchester United ကို3ဂိုးပြန်နေနိုင်တယ်။ Erling Haaland ကလည်း hat trick ရသွားတယ်။ဆိုတော့အခုလောလောဆယ်အနေထားရနံပါတ်1အနေနဲ့ထိပ်ဆုံးမှရှိတဲ့ Manchester City City ကအခုလက်ရှိမှာ goal difference ကလည်း9ဂိုးပေါ့လေ။ဒါပေမဲ့ City က twin goal 9ဂိုး2ဂိုး2ဂိုးနဲ့ရမှတ်9မှတ်ရပြီးတော့ Liverpool က twin goal 9ဂိုး2ဂိုးမရှိရမှတ်9မှတ်ရထားတယ်။ဆိုတော့ဒီနေရာမှာ Manchester City အသင်းကတော့အခုဒီရာသီမှာဒါ Haaland ကရာသီစတဲ့က3ပွဲမှာ hat trick 1ချိန်ရထားတယ်။အကောင်းဆုံးဆွမ်းဆောင်ရည်ပြသထားတယ်။ဒါလက်ရှိနေထားရလည်း9ကိုတွင်းထားတယ်စီတီမှာအသာချက်ကပါလဲဆိုတော့တောင်ပံကစားမလုံလောက်စွာရှိတယ်ကစားမတွေကို rotation ပို့လုပ်တယ်ကစားမတွေအားလုံးကလည်းအလဲကျ system ကိုလက်ခံတယ် Manchester City ကအဲ့ချက်ကအသာချက်ပဲကျွန်တော်အခု De Bruyne မရှိလားပြဿနာမရှိဘူးအဲ့ခိုက်ကွန်တုံကန်ရှိတယ်တောင်ပံမှာအခု Savinho နာလဲကျွန်တော်အခုရာသီစပဲရှိတယ်ဗျာ Phil Foden တို့တော့ June Stone တို့ Kai Walker တို့တော့တိတ်မပါသေးဘူးပထမ3ပွဲမှာဒီကစားမတွေပါဝင်ပတ်သက်မှုတော်တော်လေးဂျွန်ဆုံးတို့လုံးဝမပါဘူး။ခိုင်ဝေါ်ကာကပါဟိုတနေ့ကအပိုင်းလေးပါဆိုဖိုဒန်ကအနှင်းငယ်ပါတယ်။ဆိုတော့မန်စီးတီးရဲ့စကွတ်အင်ကဘလောက်တောက်လဲ။အခုလက်ရှိမှာနီပြဂွာဒီယိုလာကမတီးယနူးနက်စ်ကိုလည်းအခွင့်အရေးပေးတယ်။အခုကျွန်တော်ရူဒရီဆိုလည်းရာသီအစ3ပွဲလုံးမပါသေးဘူး။အဲ့ချိန်မှာရူဒရီမပါသေးတိုင်အောင်မတ်ထူးကိုဗစ်ချစ်ကမန်စီးတီးကွန်းလယ်မှာအကောင်းဆုံးကစားတယ်။ဆိုတော့ကျွန်တော်ထင်တော့လက်ရှိမှာမန်ချက်စတာစီးတီးဟာပရီးမီးယားလိမှာသူတို့ရဲ့ဖော်မ်နဲ့ခြေစွမ်းအကောင်းဆုံးပဲ။လက်ရှိမန်ချက်စတာစီးတီးအသင်းကိုကြည့်လို့ရှိရင်ရှေ့လေနောက်ကိုအကုန်ကောင်းတယ်ဗျာ။ဂိုးသမား2ယောက်ဘယ်ဘက်ချက်မှာချက်စကိုဂွာဒီယိုရှိတယ်အခေရှိတယ်ဆန်တာဘက်မှာဒီရရှိတယ်အခန်းရှိရှိတယ်ဂွာဒီယိုဝင်ကစားလို့ရတယ်အခေဝင်ကစားလို့ရတယ်ဂျွန်ဆုံးလည်းကြံတယ်ဟိုဘက်ချက်မှာအခုဒီယာသီမှာဖက်ဂွာဒီယိုလာအသင်းမှာတကယ်ကို impressive ဖြစ်တဲ့ကစားသမားက Rico Lewis ပဲ Rico Lewis ကတော်တော်ကောင်းလို့ခိုင်ဝေါ်ကာတော့မကြခင်နေရာပျောက်သွားနိုင်တယ်မြေပြီးနောက်ယာသီလောက်ဆိုဝေါ်ကာခန်းကနာနဲသွားနိုင်တယ်ဆိုတော့ Man City ကတော့လက်ရှိချိန်တည်းနဲ့ပိုဆွဲဖို့ရေဘန်းစားဆုံးဖြစ်ပြီးတော့အကောင်းဆုံးဖြစ်သတ်မှတ်ထားတယ်ကျွန်တော်ထင်တော့ City ကရေဘန်းစားတာလဲထိုက်တန်တဲ့ရေဘန်းစားမှုပဲဘာလို့ဆိုတော့သူတို့အသင်းကအခုလက်ရှိမှာတော်တော်ကောင်းတာဗျဘာမှပြောစရာမလိုတော့အောင်ရှေ့လေနောက်မျှတာတယ်အသင်းလိုက်စူးစိမှုကောင်းတယ်နောက်တစ်ခုကကွာဒီယိုလာရဲ့အသင်ကတော်တော်လေးငြိမ့်နေအခုလက်ရှိနေထားပါလေဆိုတော့ဒီနေရာမှာအန်ဒီစလော့လီဗာပူးကမန်ယူနိုက်တက်ကို3ဂိုးပြန်တဲ့အဝေးကွင်းမှာနိုင်နေစနစ်တစ်ခုကိုကောင်းကောင်းတိစောက်ထားတယ်အန်ဒီစလော့အသင်ကယာဂန်ကလော့ရဲ့စနစ်မှာခန်းစစ်လိုင်းကိုနည်းနည်းလေးနှိမ့်လိုက်တယ် 4-2-3-1 ပို့သုံးတယ် 4-3-3 မုတ်တော့ပဲနဲ့နောက်ဝင်းဘက်တွေကိုအရင်တုန်းက flying full back တွေပုံစံပုတ်တော့ပဲနဲ့အတွင်းကိုသူကဘယ်လိုပြောမလဲဆိုတော့ inverted wing က full back ပုံစံမျိုးနဲ့ပုတ်ပြန်ဘူးသူကကွင်းလေကျော်က support style ကိုနောက်မခလာဆာတို့ graven petro ရဲ့ရှေ့တွေကိုချပီးပြီးတော့ပြောင်းတယ်နောက်တစ်ခုကတော့အခုကျွန်တော်တို့ကွင်းလေက support sign ကိုအလုပ်ပို့လောက်ပြီးတော့ 4-2-3-1 နဲ့တော်တော်လေးအလုပ်ဖြစ်တယ်အခုဆိုရင် graven patch ကတော်တော်လေးအားကိုးရပြီးတော့ liverpool ကအခုရာသီစ3ပွဲမှာပေးကိုမရှိ3ပွဲလုံးနိုင်ထားတဲ့အသင်းအထူးသဖြင့် man united ကိုအဝေးကွင်းကတော်တော် impressive ဖြစ်စရာဆိုတော့ဒီနေရာမှာ2009ခုနှစ်တုန်းက manchester city အသင်းရဲ့နီးပြဟောင်း7 goran edison ကရာသီစ3ပွဲမှာပေးကိုမရှိ3ပွဲလုံးနိုင်ပြီးတော့စွမ်းဆောင်ထားတဲ့ပတ်တန်းကိုအန်ဒီစတော့ကရယူနိုင်ခဲ့တာဖြစ်လို့မိုဟာမက်ဆာလက်ဆိုလည်းအခုလက်ရှိမှာပရီးမီးယားလိမှာဂိုးများဆုံးတွင်းနိုင်တဲ့9ပွဲဆက်တိုက်ဂိုးတွင်းနိုင်တဲ့ကစားသမားအခုကအသင်းကတိုက်စစ်ကလည်းကောင်းတယ်၊ကွင်းလေလည်းကောင်းတယ်၊ခံစစ်လည်းကောင်းတယ်ကျွန်တော်တို့ဘာမှပြောစရာမရှိလီဗာပူးကတော်တော်လေး excited တခုပဲလီဗာပူးကအကြံအင်အားနေတယ်ကျွန်တော်တို့ Graven Bash တို့ Alexis Mac ဆိုတဲ့ plan B ကအန်တိုရှိပေမဲ့ full back တွေမှာရောအကြံအင်အားကတော့တောက်လာတော့တောက်နေဆိုတော့ဒီအာဒီမှာလီဗာပူးအနေနဲ့မန်စီးလောက်တော့မတောက်ဆိုမဲ့သူတို့ကတော်တော်လေးတော့အားကိုးရတယ်အာနီဆော့အသင်းကယာဒီအစမှာတော်တော် impressive ဖြစ်စရာကောင်းပြီးတော့သူတို့ခြေစွမ်းပြတယ်အခုဘိုးဆွဲဖို့ရေပတ်စားဆုံးမှာတော့သူတို့က3ပဲရှိတာပေါ့လေမန်စီးတီကို1 Arsenal ကို1ပေးပြီးတော့လီဗာပူးက3ဒါပေမဲ့လီဗာပူးရဲ့ Old Trafford မှာကစားတဲ့ performance ကိုကြည့်ကြရပြင်လီဗာပူးရဲ့ tight set က DS နဲ့ Salah ကအရင်ရှာဖြစ်တယ်ဂျိုတာကလည်းတော်တော်လေးကောင်းတယ်ဒါတော့မှဂက်ပူတို့နူညက်တို့ရှိတာကျွန်တော်ဘာမှမတွေ့ရသေးဘူးလေဒါလီဗာပူးကတော့အခုလက်ရှိမှာ looking good လို့ပြောလို့ရတယ်နောက်တစ်သင်းကတော့ Arsenal ကစားတဲ့၃ပွဲမှာ Arsenal ရှိကကျွန်တော်အကောင်းဆုံးပုံစံမတွေ့ရသေးဘူးဆိုတော့ဒီ international break ပြီးပါလေသူတို့ Spurs နဲ့ကန်ရမယ်ပြီးရင် Man City နဲ့အဝေးကွင်းကန်ရမယ်ပို့ပြီးတော့စိတ်ပြက်စရာကသူတို့တန်း30ကျော်ပေးထားတဲ့ Mikel Merino က6ပတ်နားတယ်ပထမဆုံး၄ချိန်ကွင်းမှာပခုံးတန်ရရသွားလို့6ပတ်နားတဲ့အချိန်မှာအခုလက်ရှိနေထားရမဖြစ်လဲဆိုတော့ Spurs နဲ့ပွဲကသူတို့ကအရေးကြီးလာတယ်ဟိုတနေ့ကကစားတဲ့ပွဲမှာတော့ okay Declan Rice ကအမားလေးတစ်ချက်ကအသင်းတို့ကနံပါတ်1နာသွားတာတော့မှန်တယ်ဒါပေမဲ့အသင်းရဲ့ ration မစိုးဘူးလို့ပြောလို့ရတယ်10ယောက်11ယောက်
ောက်မှာသူတို့တော်တော်လေးတော့တုံ့ပြန်ကစားနိုင်ခဲ့တယ်အခုလက်ရှိနေထားရာအထက်ထအသင်းကအခုလီယန်ဒိုထော့ဆော့ကိုစော်ဒီကအေဒီရက်ကကမ်းလာပေမဲ့အာဆင်နယ်ကညှင်းဆန်လိုက်တယ်ဒါကျွန်တော်တခုပဲပေါ့လေအာဆင်နယ်အသင်းကပြဿနာကထော့ဆော့ကို first line ထားရင်လည်းထော့ဆော့ကတိတ်မကောင်းဘူးအရန်ကတုံ့ရင်တော့ထော့ဆော့ကကောင်းတယ်အဲ့တစ်ချက်ကိုအာထက်တာနည်းနည်းလေးကြည့်ရမှာဒါပေမဲ့လက်ရှိအနေထားရတော့အာဆင်နယ်ကလည်း stay strong အသင်းပဲအဝေးကွေးနှစ်ပွဲဖြစ် Spurs နဲ့ Manchester City နှစ်ပွဲကအာဆင်နယ်တို့အရေးပါတယ်ဒီပွဲတွေမှာသူတို့အမားတော့ဖြစ်လို့မရဘူးဒါလက်ရှိချိန်ထိတော့အာဆင်နယ်ကဘာဖြစ်ဖြစ်ကြစ်လစ်တယ်ဗျာဟိုတနေ့ကပေးလိုက်တဲ့ကိုကပါတီရဲ့ defense တစ်ခုပဲ Declan Rice မပါတဲ့ Queen လေကပါတီတယောက်ထင်းနဲ့ဒီ Spurs နဲ့ပွဲမှာသူဘလောက်ထိ handle လုပ်နိုင်မလဲစက်ကြည့်ရမယ်အာဆင်နယ်ကတော့အခုလက်ရှိမှာဒုတိယရေပန်းစားဆိုအဖြစ်ရှိနေစေဖြစ်တယ်နောက်တစ်သင်းကတော့လောလောဆယ်အနေထားရတော့အခု Chelsea ပေါ့လေ up and down နေများတယ်အဖွင့်ပွဲမဆိုးလို့ပြောလို့ရတယ် Man City ကိုရှုံးတယ်ဒုတိယပွဲမှာသူတို့မဆိုးဘူးဗျကိုပြတ်နိုင်သွားပေမဲ့ခန်းစစ်ပိုင်းအားနည်းမှုတွေတတိယပွဲကျတော့ clinical မဖြစ်ဘူးအဲ့ဒါကိုမှဟိုဘက်ကရှာရှာပါပါပေးလိစရတဲ့အခွင့်အရေးကိုကိုးပေးရပြီးတော့သူတို့တည်ချသွားတာ Chelsea အသင်းကိုကြည့်တာအခုကျွန်တော် Europa Conference နှစ်ပွဲ Premier League သုံးပွဲစုပေါင်း၅ပွဲကြည့်ပြီချေရတပွဲနဲ့တပွဲမငြိဘူးကျွန်တော် Chelsea ရှင်မှာ solid ဆိုတဲ့ performance မတွေ့ရသေးဘူးခန်းစစ်ပိုင်းအရင် shaky ဖြစ်တယ်ခန်းစစ်ကတူးချင်း individual အမားတွေအရင်လောက်တယ်ခိုင်စီရိုးကိုနိုင်တရားတီမှာ swagger ဖြစ်နေသလို Chelsea တိုက်စစ်ကတော့ clinical မှာဖြစ်တာဒါပေမဲ့ Chelsea တိုက်စစ်ကဘာဖြစ်ဖြစ်အားကိုးရနိုင်တယ်ဒါပေမဲ့ Chelsea အသင်းရဲ့လက်ရှိအနေထား Robertson ချက်ကတော်တော်ညံ့တာအဝေးကလှမ်းကန်တာနဲ့ကိုပေါက်တဲ့ရင်တိတ်ဝင်တဲ့ပုံစံလိုဖြစ်ပြီးတော့အခုလက်ရှိမှာ Chelsea အသင်းဒီပြ Anso Maresca ပါပြောလဲဆိုလွန်ခဲ့တဲ့3နှစ်ကအသင်းနဲ့တောင်မတူညီတော့ဘူးဒါပေမဲ့သူတို့ reality ကသူတို့အကောင်းဆုံးဖြစ်အောင်ချိုးပန်းနေတယ်ကျွန်တော်ထင်တော့ Chelsea ဟာဒီရာသီမှာတော့တော်တော်လေးတော့ခဲနဲ့ကစားရဖို့ရှိတယ်နောက်တင်းကတော့ Man United ပေါ့လေ Man United ကတော့ Erik ten Hag ကတော့လုံးဝမလျှော့သေးဘူးနောက်ဆုံးနှစ်နှစ်အတွင်းမှာ Man City ပြီးရင်ငါတို့ကအကောင်းဆုံးအသင်းပဲဆူဖလားလည်းငါတို့ပူရထားတယ်နောက်ခုကလက်ရှိမှာလဲသူတို့မှာဒီယာတီ international break ပြီးမှာသူတို့ကစားမလေးအားလုံးပြန်ဆုံတော့မှာဖြစ်တဲ့အတွက်သူတို့ရဲ့စိတ်လှုပ်ရှားစရာအသင်းကိုတွေးရနိုင်တယ်လို့ဆိုထားတယ်နှစ်ပွဲဆက်ယာတီအစရှုံးထားသည့်တိုင်အောင်ယာတီကဆူဖလားတစ်ခုခုရနိုင်ဖို့အကောင်းဆုံးအခွင့်အရေးမှာရှိနေစေလို့ဆိုထားတယ် Manchester United အသင်းကအခုလက်ရှိမှာကက်ဆမီရိုကချီတော်တော်လေးစိုးနေတယ်အဲ့ထက်မှာမှကွင်းလယ်ပိုင်းကအားနည်းနေတယ်ကျွန်တော်တို့တိုက်စစ်ပိုင်းက White Line international break ပြန်လာမယ်ဆိုရင်တော့အတိုင်းထက်လွန်ပေါ်လေ Lanio ကတော့အခု3လနားရဲဆိုသူကတော့အခြေအနေတော့စောင့်ရအောင်ပဲဒါပေမဲ့ကလပ်အနေနဲ့တော့တော်တော်လေးတော့ဘယ်လိုပြောမလဲ push လုပ်ရမယ် Manchester United အသင်းရဲ့နီးပြား Erik ten Hag ကသူကစားမတွေကိုယုံကြည်မှုအပြည့်ပေးပေမဲ့ကလပ်အသင်းကတော့အခုယာစီဆ3ပွဲပြီးမှတော့တိတ်အားရစရာမရှိဘူး forward နဲ့ပွဲနိုင်တာလဲနိုင်တာပဲရှိတယ်တော်တော်ကံကောင်းလို့နိုင်သွားပြီးတော့နှစ်ပွဲဆက်တိုက် struggle ဖြစ်တယ် Man United အသင်းအနေနဲ့တော်တော်လေးလုံရအောင်ပဲနောက်တစ်သင်းကတော့ Spurs ပေါ့လေ Spurs ကဒီ high line ကစားပြီးတော့အဲ့ high line pressure ကြီးကသူတို့တိုင်ပတ်တာဒါကြောင့်လဲသူတို့ကို champion ပိုဆွဲမဲ့ရေပန်းစားတဲ့အသင်းမှာ Spurs ကိုအဆင့်6ပါပဲပေးထားတယ်အစစ်6ပါပဲပေးတာဘာလို့ဆိုတော့သူတို့ရဲ့ကစားပုံကအရန် risk များပြီးတော့အမြဲတမ်း goal ပေးနေရတဲ့ပြဿနာတိုက်စစ်ပိုင်းမှာ Richardson မရှိဘူး Solanke မရှိတဲ့အတွက်ကြောင့်သူတို့ဆုံးနေပဲထားနေရတယ် Tottenham ကလည်းချီရအရန်မှန်းအခက်တယ်သူတို့ကစားတာကောင်းတယ် performance လည်းကောင်းတယ် chance တွေလည်း create လုပ်တိုင်းတယ်ဂိုးသွင်းခွင့်တွေလည်းအများကြီးရပြီးမှအသုံးမချနိုင်တဲ့အချက်ပဲဒါပေမဲ့ Tottenham အနေနဲ့အခု international break ပြီးရင်သူ Arsenal နဲ့အမြောက်လန်ဒန်ကမ်းရမယ် Spurs နီးပြား Arsenal တွေတခုခုတော့လုံးရမယ်ဒီ highlight နဲ့ခန်းစစ်ပိုင်းကိုပြင်နိုင်ဖို့လိုတယ်ကျွန်တော် outsider တက်မှဆိုရင်ကျွန်တော်တို့အခု Villa လည်းမဆိုးဘူးဗျ Newcastle လည်း Ipe နဲ့တော့ရမှတ်တီတို့ရနေဒါပေမဲ့ကျွန်တော် Everton တို့တခြားသင်းတွေဘုံမောက်လည်းမဆိုးဘူးတော့တော်တော်လေးကောင်းတယ်ထမပါတယ်အခုကတကယ်ဝိဖြစ်တာအောက်က Southampton လို့အသင်းမျိုးနောက် Everton တော်တော်လေး struggle ဖြစ်တယ်ဒီသင်းတွေပေါ့လေဒါတော့အခုအဲလင်ဟာလန်ကအခု Premier League ရဲ့ဝယ်စဉ်၃ပြီးမှထိတ်ဆုံးမှဂိုးများဆုံးနဲ့9ဂိုးသွင်းထားတယ် DS နဲ့ Matumareki ရဲ့ Ambumo ရဲ့ Salas က3ဂိုးစီသွင်းထားပြီးတော့ Kopama က4ဂိုးဖန်တီးတယ် Saka နဲ့ Salas က3ဂိုးဒီဖန်တီးထားတယ်ဒါကတော့အခုလက်ရှိ Premier League G6 G ရဲ့အလားအလာရဲ့အခြေအနေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်